ke ba di ka ga ma go ma ba ba u dai me angle le ye pe cha jin le khan ya de naw da ka di ka ma so lo shin le anu pinya shin yi le bo no ta ke ho u we ro ho ti ti ro angle le naw ma khan le naw ho tet tet thon da le ko tami ba be eh tu le a kong lo tet tet yan lou saung tha le ka le phit de cha ma go no la ya wi lo khu yu swa ne la a pe da ba angle le ye anu pinya swan อ่าဆိုတာကပြောပြလို့မရအောင်တော်တဲ့အနုပညာရှင်တယောက်လေးဘက်စုံတော်တယ်ပေါ့เนาะသူတကယ်ဟိုမင်းကြီးမင်းသားဟိုချက်စစ်မင်းဆိုလို့ရှိရင်လည်းအရန်တော်တယ်အဲနောက်တစ်ခါအဲ့လိုဟိုဘုเจ้าဆန်းဆိုတဲ့အထုပ်ပတ်တီယူလည်းရိုက်နိုင်မဲ့တလိုက်တားကြီးတယောက်လည်းဖြစ်တယ်ဆိုအခုဒီကားဆိုလည်းဒါပြောစရာမလိုတော့အောင်အရန်ဟိုတော်တယ်တလိုက်တားဖြစ်တယ်အိုက်တာတယောက်လည်းဖြစ်တယ်ဒီကုန်းတို့အနုပညာရှင်တွေ
entertainment အစီအစဉ်အပြင်ကိုမှ message တစ်ခုအမြင်နဲ့ပေးတယ်ပေါ့နော်ဒီကားလေးက message တစ်ခုရလိမ့်မယ်လို့မကောထင်ပါနဲ့ကားနာမည်ဟိုကညစ်တွန်းဖြစ်တဲ့အတွက်ကြောင့်မလို့ဘန်းစကားပေါ့အားလုံးကညစ်တွန်းတွန်းကြတယ်လို့ပါလို့ဆိုရင်ဒါလွဲမတတ်တဲ့အမားလေးတွေနောက်တစ်ခါဘလို့ပြပြင်ရင်ဘလို့ကောင်းမယ်ဘလို့တင်တာလှုပ်တင်တာရှောင်းတင်တာအာပညာယူတင်တာဒါတွေကိုချင့်ချိန်ပြီးတော့ပြိတ္တတွေတခုခုရလိမ့်မယ်လို့မကောထင်ပါတယ်အော်တိုဘာလာထဲမှာဒါရိုက်တာကိုပေါက်ရိုက်ကူးမဲ့လူတွေကလူဆိုတဲ့ကားမှာကာရက်တာတခုခွဲထွက်ထားပါတယ်ဒီကုန်းတို့ကြတော့အိုက်တာဖြစ်တဲ့အတွက်ကြောင့်တေးဥဆောင်တယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒါရိုက်တာတွေဇညွန်းရေးဆရာတွေနောက်တော့ကုမ္ပဏီပိုင်ရှင်တွေကဒီကားမှာဒီကာရက်တာတခုနဲ့မကွန်းကိုကိုက်ညီစွာအနံ့လိုက်တယ်ဆိုရင်မကွန်းတို့ကပြပြင်အောင်လုပ်ရတာရှိပါတယ်အဲ့တော့တခါတည်းကြောင့်လည်းပရိသတ်တွေအတွက် message လေးမပေးနိုင်တာလေးတွေလည်းရှိတယ် entertainment ဖြောပြမှုတခုအတွက်ပဲရတတခုပဲပေးနိုင်တာလေးတွေလည်းရှိတယ်အဲ့အဲ့လိုမျိုးလေးတွေကြလည်းမကွန်းတို့ဘက်ကပုံစံလေးပေါ်မှာဒါရိုက်တာလေးပေါ်မှာစောရကတက်လို့မရဘူးလေသမီးရဲ့အားလားမျိုးလေးပဲရှိပါဘူးနုပညာနဲ့ပတ်သက်ရင်တော့ဒီကလေးကတော့ဗီဒီယိုမှလို့ဒီကလေးခေတ္တမှဆို DVD တောင်မှရိုက်ခဲ့ရသေးတယ်လေအဲ့တော့ဗီဒီယို DVD ရုပ်ရှင်ကားကြီးပြဇာတ်ဟာလာအငိမ့်နေဇာတ်သမင်းတွေမှာတချင်းဆိုတာဘယ်အရာမဆိုနုပညာနဲ့ပတ်သက်ရင်လူသားအလုံးကအကုန်လုံးဝါသနာပါတဲ့လူတွေလောက်ချင်ကြတယ်လေအဲ့တော့ဗီဒီယိုပြန်မလွမ်းဘူးလားဆိုလွမ်းတာပေါ့သမီးရဲ့ဒါပေမဲ့ဒီဘာရေးအခြေအနေရတော့လကောင်းအခြေအနေအကြောင်းတရားတစ်ခုခုကြောင်းတောင်လကောင်းမဖြစ်လာဘူးဆိုတာကိုတယောက်တည်းမဖြစ်တာမဟုတ်ဘူးအားလုံးရဲ့လောကကြီးကိုဝါဘူးဖြစ်လာတယ်အတွက်ကြောင့်နောက်တိုးတက်တာရှိတယ်လို့စောက်ရုပ်တာလည်းရှိတယ်ဒါတွေကချိန်ထိုးလို့မရအောင်ကိုတယောက်တည်းလုပ်လို့မရအောင်အဲ့တော့မလွမ်းဘူးလားဆိုလွမ်းတာပေါ့ကျပရိသတ်တွေပေါ်မှာတော့မကွန်းတို့အနုပညာရှင်တွေအကုန်လုံးကပရိသတ်တွေပေါ်မှာပေါ့နော်ချပြခြင်းနဲ့ကာရိုက်တာတွေနောက်တော့အနုပညာနဲ့ပတ်သက်ဘယ်အရာမဆိုပေးအပ်လိုက်တဲ့ကာရိုက်တာပေါ်မှာထိမိအောင်လို့စူးစမ်းကြတယ်ပေါ့နော်ဒါပေမဲ့စူးစမ်းရင်းနဲ့လည်းတစ်ခါလေကြတော့လွဲချော့သွားတာလေးတွေရှိတယ်တစ်ခါလေကြတော့လည်းအားမလို့အားမရပရိသတ်အားမလို့အားမရဖြစ်တာလေးတွေလည်းရှိတယ်အဲ့ဒါလေးတွေလည်းဝေဖန်မှာအကြံဉာဏ်ပေးပါမကွန်းတို့ကလည်းတတ်နိုင်ဆုံးဟိုပေါ့နော်တရုတ်ဆောင်ဖို့ဟိုဟာဖြစ်ပါတယ်ခတိပေးပါတယ်အဲဒါမှစိတ်ချမ်းသာရင်ကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေမကွာဆူတောင်းပေးပါတယ်ရှင့်